ဒါလောက်ပြီလို့ထင်ပါတယ်နည်းနည်း10မိနစ်လောက်ထိထပ်မှုရအောင်မယ်ဒီညာမှန်မှန်လေးလို့ပါခဲနေဟာလေးနဲ့အရင်လုံးချိပါနော်မတခြားလေးနဲ့ထပ်ထည့်ပါမယ်အခုဒီလေးနည်းနည်းလေးကျန်နေတယ်အခုအစီကိုသူကမျက်စိပျောက်တဲ့အထိပေါ့နော်ပျောက်တဲ့အထိကိုကျွန်တော်ဒါလေးကိုလုတ်ပြရမယ်ဒီလေးစုပ်တယ်နဲ့အခါလေးထည့်လိုက်တဲ့အခါများသွားတဲ့အခါမှာပျော့သွားတဲ့အချိန်လေးရှိတယ်အဲ့ဒါလို့ရှိရင်ဒါကစားမကောင်းပါဘူးညံ့ညံ့ပါညံ့ပါဟုတ်ဖိတ်စီထားပြီးတော့မှုရပါတယ်သူယူခဏခဏထည့်တယ်ဆိုတာကအခါလေးထည့်လို့ရှိရင်ကျွန်တော်တို့သူ့ရဲ့အချိန်စာမှန်တတ်မှာဆိုတော့ဒါဆိုကျွန်တော်တို့ရပါပြီဒီဟာလေးကျွန်တော်ဇုံးလေးနဲ့သူ့ဒီဟာလေးအမကြီးစီပလင်းလေးနည်းနည်းလောက်ဘာမကအောင်ဟုတ်ကဲ့ဘာမကအောင်လို့ကျွန်တော်စီနဲ့သူ့ကိုတောက်ရပါတယ်ပြီးလို့ရှိရင်ပုံဖော်တဲ့အချိန်မှာလှအောင်လို့သူ့ရဲ့မျက်နှာပြင်လေးကိုကြည့်ကြပါမယ်ဒါဆိုအချိန်နဲ့တိုင်းနဲ့ပြရတဲ့တာကူပြင်လေးကကိုမိသားစုတွေတက်နိုင်ချင်းတက်ရစားလို့ရအောင်လို့ချိန်မျိုးလောက်စားလို့ရပါတယ်မျက်နှာပြင်လေးညှိပြီးဆိုရင်ကျွန်တော်တို့နိုင်ဝက်တနားကြီးဆိုတော့အေးခံရပါတယ်နိုင်ဝက်တနားကြီး